လာပါရှင်နင်းတက် review channel ကနေပြီးတော့အားလုံးကြိုဆိုလိုက်ပါရရှင်။ဒီနေ့ဗီဒီယိုလေးอ่ะဆိုလို့ရှိရင်တော့ဈေးနှုန်း2သိန်းကျော်နဲ့ဖုန်းတစ်လုံးဝယ်ဖို့စဉ်းစားနေတဲ့သူတွေအတွက် Realme ကနေပြီးတော့အသစ်ထွက်ရှိထားတဲ့ Realme C30 ဘတ်ဂျက်ဖုန်းလေးကိုနာ hands on review လုပ်ပေးသွားမှာဖြစ်ပါတယ်။မျိုးပစ္စည်းဈေးတွေအရန်တက်နေတဲ့အချိန်မှာဈေးတက်တာနဲ့ပေါ့သုံးလို့ကောင်းမဲ့ဖုန်းရှာနေတဲ့သူတွေအတွက်အသစ်ထပ်ထားတဲ့ Realme C30 ကဘလို့အနေထားရှိလဲဆိုတော့နားတို့တူကြည့်ကြမယ်။ဒီဖုန်းလေးကိုစပြီးမြင်လိုက်တာနဲ့နားသဘောကျတာကသူ့ရဲ့ဒီနောက်ဘက်မှာ line စင်းလေးတွေနဲ့လုပ်ထားတာကြည့်ရတာလည်းရိုးရှိရှိနဲ့ဆွမ်းဆောင်မှုရှိရလို့နားထင်တယ်။ luggage တွေမှာပါတဲ့ downlight line စင်းလိုမျိုးလေးတွေနဲ့ Realme က light blue color လို့ခေါ်တဲ့ metallic light blue color လေးနဲ့တော်တော်လေး match ဖြစ်တယ်။ဒီနောက်ဘက်ကင်မရာကတော့တစ်လုံးပဲပါတယ်။ဘေးမှာတော့ flash ပါမယ်။ဒီနေရာမှာနာတခုပြောချင်တာကဖုန်းတော်တော်များများမှာကင်မရာနှလုံးသုံးလုံးပါနေတဲ့အချိန်မှာအခုဒီဖုန်းမှာကတော့ single ကင်မရာပဲဆိုတော့စဉ်းစားစရာတော့ဖြစ်တယ်တကယ်အသုံးဝင်မဲ့နဲ့ကင်မရာအလုံးကြီးများရင်ပြီးတော့ဆိုပြီးတော့2 megapixel ကင်မရာတွေဘေးမှာအပူထည့်ပေးထားတာထက်ကိုအခုလိုမျိုးတကယ်အသုံးတက်တဲ့ကင်မရာတစ်လုံးနဲ့ပါတာကပိုပြီးဖြစ်တဲ့နယ်လို့နာထင်တယ်ကင်မရာ space တွေကတော့နောက်ဖက် main ကင်မရာက8 megapixel နဲ့ selfie ကင်မရာက5 megapixel ပါတယ်ကင်မရာ quality ဘယ်လိုရှိလဲဆိုတာကတော့ထုံးစံတိုင်းနာပြီးလို့ရှိရင်ပြပေးပါမယ်display ကတော့ 6.5 inches full screen display ကိုအပေါ်မှာ water drop notch လေးပါတယ် display resolution က 720p plus ရှိပြီးတော့အရောင်ထွက်ကတော်တော်လေးဆူဆူပြီးရှိတယ်display size ကြီးမြင်ကွင်းကြက်ကြက်ကြိုက်တဲ့သူတွေအတွက်အဆင်ပြေရယ်ဒီ touch response ဘိုင်းမှာဆိုလို့ရှိရင်လည်းတော်တော်လေးကိုတက်တက်လာရှိရယ်ဒီနေရာမှာပို့ပြီးတော့ပေါ့ရှိအောင်လို့ဒီ software ဘိုင်းမှာဆိုလို့ရှိရင်လည်း Realme UI Go Edition သုံးပေးထားတယ် Android version 11ကိုအခြေခံထားပြီးတော့ Android Go Edition ဖြစ်တဲ့အတွက်ကြောင့်မလို့ RAM နဲ့တက်လက်သုံးလို့ရတယ်ဆိုတော့နာတော့သဘောကျတယ်hardware space တွေကိုကြည့်မယ်ဆိုလို့ရှိရင်လည်း RAM 4K ROM 64K ပါပြီးတော့ SoC ကတော့ Unisoc Tiger T612 အသုံးထားတယ် Unisoc SoC ကနာတော့နဲ့တိတ်ပြီးတော့မရင်းနှီးသေးတဲ့ SoC ဆိုပြီးမယ်နာအခုလက်ရှိမှာသုံးကြတဲ့ကတော့ performance ကမျှော်လင့်ထားတဲ့အဆင်ပြေတယ် game ဆော့မယ်ဆိုလို့ရှိရင်လည်း PUBG ကို graphics setting high နဲ့ frame rate high ထိဆော့လို့ရတယ်ဆိုတော့ game ဆော့မယ်ဆိုလို့ရှိရင်လည်း budget phone လုံးနေနဲ့အတိုင်းအတာတစ်ခုထိတော့အဆင်ပြေတယ်ပြီးတော့ဒီ storage ပိုင်းကိုကြည့်မယ်ဆိုလို့ရှိရင်လည်း USF 2.2 ကိုသုံးမိထားဖြစ်တဲ့အတွက်ကြောင့်မလို့ data transfer rate ပိုမြန်ပြီးတော့ overall performance ကလည်းတော်တော်လေးကိုအဆင်ပြေတယ် battery ပိုင်းကတော့လုံးဝအားရစရာ 9000 mAh တောင်ပါတယ်နာဗီဒီယို playback ထက်ဆန်းကြည့်ရကတော့တနားရီကို 8% ဝန်းကျင်လောက်ပဲကုန်တယ်ဆိုတော့ဒီ battery ဘိုင်းမှာဆိုလို့ရှိရင်လည်းတိတ်ပြီးတော့စိတ်ပူစရာမလိုဘူးအားသိမ်းဖို့အတွက်ကတော့ micro USB port ကိုပဲသုံးပေးထားတာကတော့နာတိတ်အားမရအောင်ဒါလည်း budget phone ဆိုတော့ဒီလောက်တော့ရှိမှာပေါ့ security ဘိုင်းတော့ကိုတော့ fingerprint reader မပါဘူးဆိုတော့ပြီးရင်ဒါမှမဟုတ် passport နဲ့ face unlock နဲ့သုံးလို့ရတယ်ပြီးရင် triple card slot ပါပြီးတော့ SIM နှကတ်နဲ့ micro SD ကထည့်လို့ရတယ်ဈေးနှုန်းကတော့ RAM 2 32GB version ကို 2,39,900 ကျပ် RAM 4 64GB version ကိုကြတော့ 2,9,900 ကျပ်ပါဆိုတော့နာတို့ overall အနေနဲ့ခြုံပြီးပြောမယ်ဆိုလို့ရှိရင်တော့ဈေးနှုန်းတက်တာနဲ့ဘတ်စုံသုံးလို့ရတဲ့ budget friendly phone လို့နာမြင်ပါတယ်ဆိုတော့ဒီနေ့ကတော့ဒီလောက်ပါပဲရှင်ဒီဖုန်းနဲ့ပတ်သက်ပြီးတော့ comment မှာအကြံပေးလို့ရပါတယ်ရှင်တတား